မှတလားလို့ဆိုဒီမတည့်မထွေးမစားဘူးလေဟိုကြောင့်ဗီဒီယိုကောင်းနေပြတာထမင်းစားထမင်းစားအဖေရဲ့ဗီဒီယိုကောင်းနေလို့ဆိုနည်းနည်းလေးတော့အရှာလေးထိလိုက်ဒီလောက်ပဲဟိုကြာဟိုတလားဆိုမနေဘူးလေလို့လူတော်ခွင့်ထမင်းမစားရင်ရိုင်သွားပြီခနေတော့မစားဘူးဆိုတော့လိုလိုဒီကလေးထမင်းတောက်ရောက်မစားဘူးဘောနော်ကျွန်တော်အင်းရလာတော့ကျွန်တော်ဒါထွက်ချိုးရှိတယ်သူအကုန်ထွက်ချိုးတာဗောကျူရောကိုကျူရတယ်ဒါပေမဲ့ကျွန်တော်တိုင်ထွက်မလာသူလမ်းမလျှောက်နိုင်တော့ကျွန်တော်စိတ်လျှောက်နိုင်တော့ဘယ်လိုချင်လဲသူနေရတဲ့ကားလေးကိုဘယ်လိုသူရဲ့ရဲ့အချင်းလေးလေးကြောင့်မရှိဘူးအဲ့ဒါချင်းလေးကိုကျွန်တော်ဒီကျွန်တော်သူတံမိုးတွေမတက်မဲ့ချင်းပေါ့နော်တံမိုးကျွန်တော်တို့ငွေတွေတံမိုးမတက်မဲ့သူမှသူတိမ်ထောင်းနေချင်းပါလေကျွန်တော်သားသမီးလိုချင်လို့မရဘူးကျွန်တော်မိသားစုမတရားဆုံးချုပ်နေတယ်ကျွန်တော်သားဟုတ်သူကကျွန်တော်သားလိုပဲသားလိုလေကျွန်တော်အဲ့လောက်မချင်ဘူးညီလေးပို့ချင်တယ်ဒါပေမဲ့အရင်တော့ကျွန်တော်ခီးသွားတာတော့ကျွန်တော်တို့ငယ်မတင်တန်းသွားပြီးတော့ဆိုရင်ဟိုကျွန်တော်မရှိညီလေးရှိတယ်ညီလေးမရှိဆိုရင်ဟိုဟိုညီလေးမျိုးဆိုကျွန်တော်ရှိရုံเนาะဒါနှစ်ယောက်ဖေနှစ်ယောက်တယောက်မဟုတ်တယောက်ရှိနေရေဟိုကျွန်တော်သားပါဟိုဂျူနီယာဟန်ဒါရဂျီဟန်ဒါပေါ့เนาะသူ့ပြည်ရဲ့ဟန်ဒါဆိုတော့နိုင်ငံရေးထရိနင်းပေးထားတယ်အရန်နေပါတယ်ဟိုမှလက်လာလို့ဆိုတော့ဒီမတည့်မထွေးမစားဘူးလေဟိုကြောင့်ဗီဒီယိုကောင်းနေပြတာထမင်းစားထမင်းစားဖေရဲ့ဗီဒီယိုကောင်းနေလို့ဆိုတော့နည်းနည်းလေးတော့အရှာလေးထိလိုက်တယ်ဒီလောက်ပဲဟိုကြာဟိုတလားဆိုမနေဘူးလေလို့လူတော်ခွင့်ထမင်းမစားရင်ရိုင်သွားပြီခနေတော့မစားဘူးဆိုတော့လိုလိုဒီကလေးထမင်းတောက်ရောက်မစားဘူးပေါ့နော်ကျွန်တော်အင်းရလာတော့ကျွန်တော်ဒါထွက်ချိုးရရှိမှသူအကုန်ထွက်ချိုးတာပေါ့ချိုးတော့အကုန်ချိုးရတယ်ဒါပေမဲ့ကျွန်တော်ဒါကြီးထွက်မလာဘူးသူလမ်းမလျှောက်နိုင်တော့ကျွန်တော်စိတ်လျှောက်လိုက်တယ်ပေါ့ရှင်ထဲမှာဟိုဒီနေ့ဒီချိန်ဒီသူမပြောဟိုတော်တော်ချစ်တယ်သူနေရတဲ့ကားလေးကိုပေါ့နော်သူ့ရဲ့ရဲ့တချိန်လေးလေးကြောင့်မှရှိရဲ့အဲ့တချိန်လေးကိုအဲ့ဒီကျွန်တော်သူတံမိုးတွေမတက်မဲ့ချင်းဘူးနော်တံမိုးကျွန်တော်တို့ငွေတွေတံမိုးမတက်မဲ့ဘူးသူမှသူတိမ်ထောင်းနေချင်ပါရင်ကျွန်တော်သားသမီးလိုချင်လို့မရဆိုတော့ဒါကျွန်တော်ရဲ့မိသားစုတရားဆုံးရှုံးနေရတာကျွန်တော်သားပေါ့သူတို့လာကြိုးချင်ပါပဲသူမတက်မရနိုင်တော့အားမရှိတော့ဟိုအားမရှိတော့လုံးဝအယိုးရောရည်ပြီးမစားတာမတက်မရသူ့မျက်လုံးချင်းကြောင့်တည်ပါတယ်ဟိုကျွန်တော်လည်းမန်ထားရပါတော့ကျွန်တော်မြင်ကျွန်တော်အင်ကားရက်တယ်ကားဝါစင်းတယ်ကျွန်တော် channel ဆောင်းနေတယ်ကျွန်တော်မြင်တယ်ကျွန်တော်မမိတော့ဘူးပေါ့နော်ကျွန်တော်မမိတော့ကျွန်တော်သိတယ်မမိတော့ဘူးပေါ့ထန်ကိုက3ရက်ပေါ့သူ့အသက်လူကိုကျွန်တော်ဘက်က minus တွေပဲသူ့ကိုလူဖို့အတွက်ဆိုတော့ကျွန်တော်လူလို့ရန်လူတယ်ကံကောင်းတော့ကျွန်တော်လူတယ်ကျွန်တော်ဒါကြောင့်မမိတော့ကျွန်တော်လက်လွတ်လိုက်ကျွန်တော်က50ရိုင်းလုံးရှိတယ်သူ့တက်လည်း50ချမ်းရှိတယ်ဆိုကျွန်တော်လူမိုင်းနေရမှာသူ့တော့ကျွန်တော်မရလို့ကျွန်တော်လက်လွတ်လိုက်တော့ကျောက်တော့ရောဆုံးသွားတော့ဟင်စကားလောက်အောင်ပြောမယ်ဆိုတော့ဟိုဘွေရပါလားလမ်းပြလွမ်းလာကြတာပေါ့မမလည်းလွမ်းကြပါဘယ်လိုပါကျွန်တော်ရောက်ဝန်းမှာအလုပ်တစ်ဖက်နဲ့ဆိုတော့လေကျွန်တော်မှာဟိုအင်းရကလေးလေးသိမချအောင်ကျွန်တော်ရှင်းမှာမိုးကလည်းရမ်းရွာနေတယ်တကယ်တားကြီးလို့ထဲဆိုင်ဟိုအကောင်ပေါလေးရှိရောဟိုတေးသေးလေးအင်းကိုရန်တေးသေးလေးအခုတော့တော်ရွေးရောက်လာပေါ့ကိုရန်တေးသေးလေးလည်းရှိတော့ကလေးပူစိတ်ပူနေချင်းပေါ့ဟုတ်ဒါပေမဲ့ကျွန်တော်တားကြီးပါသွားမယ်လို့မထင်မိဘူးဘာတို့ကအသက်လေးတော့ခံနိုင်ရပြီလေ။ဒါတို့ကရာသီဥယျာဉ်မဆုံးမနဲ့တို့ကဒီအခါပြတ်သွားတာပေါ့။ကျွန်တော်အချိန်မီသတိရပါ။အချိန်မီသတိရတယ်ပေါ့။ training ပြန်သတိရတယ်။ training ပြန်လို့နောက်ရဒီလိုပေါ့။ကျွန်တော်အလုပ်ကပြန်လာတဲ့အချိန်ဆိုရင်ထွက်ထွက်ကြူလာလို့အဲသူ့အကူအဓိကတော့သူ့အကူပေါ့။သူ့အကူဒီလိုကြောင်း2နာရီကွယ်3နာရီလောက်ဆိုပြန်လာမယ်ဆိုရင်ကောင်းကောင်းသိရအဲအင်းနဲ့ switch လို့ထောက်သွားတယ်။အဲသူ့အကူပြန်လာရင်အဆွေချင်းကြိုက်ပြန်လာတယ်။အဲသူ့အကူကမုတ်ကျွေးလိုက်တယ်ပြန်ထောက်သွားတယ်အဒီ channel မှာကြောင့်သူနဲ့သူ့ကိုယ်နဲ့ဆော့နေကြအဲ့နေရာတွေကဒီနေ့ခလေးနဲ့ရရင်ရရင်နေခလေးအိမ်နဲ့လာမယ်ဆိုရင်တော့တော့သူနေရဲအသူကဒါပေမဲ့တခုတော့ရှိတာပေါ့ပစ္စည်းသူ့တော့ထိလို့မရအောင်ပစ္စည်းတွေမှာသူ့ကိုထိလို့မရအောင်ထိလိုက်တော့ငါနည်းနည်းတော့အဲ့ဒါမရအောင်ဒီကဲလို့ရှင်အဲ့ဒါတခုပါပဲလူစားတွေပြိုင်ပွဲလေးပေါ့နော်ကြောင့် show line ပေါ့သူတို့မှာကြောင့် channel share တွေမှာသူတို့ဟိုပြောမယ်ဆိုရင်တော့ဒီ show post လေးရှိရပေါ့နော်အဲ့ show post လေးတွေကိုဟိုးစားဖြစ်ရတယ်ကြောင့်ပြရတယ်တော့ပြောသူအနည်းရှောင်းမြန်ရှောက်ပေါ့ခြေရောက်ချီလက်ဒီမှန်လာတော့အဲ့ဒါကြီးစုပြီးတယ်ဗောနချို့ဆိုချောက်ခတ်နေရရှိလက်ခတ်နေရရှိတဲ့အလွယ်ပြောပြတာဗောအဲ့ဒါလေးဟို error လေးဗောနော်အဲ့ error လေးတွေက error နေဆုံးကလေးကတော့စုရတာဗောနော်တသားတော့အဲ့လုံးကတော့
ငငယ်တော့ပြန်တော့တော့သူနှစ်သိန်းစုနောက်တစ်ခေါက်ကြတော့ဟုတ်လားဒုတိယစုဒုတိယစုဟုတ်ကဲ့အဲစုလေးရပါလိန်ပါတယ်ဗောနော်ကျွန်အဲ့ကိစ္စကိုကျွန်တော်မပြောပြပါဘူးကျွန်တော်ပြောကျွန်တော်ဒီတိုင်းမနေရတချို့ဆိုရင်တချို့လူတွေဆိုကျွန်တော်ဒါလေးရှိသေးရထင်နေကြအဲ့တော့ကြတော့ကျွန်တော်တူပေါ့သူနဲ့ကြတော့ညီကိုလိုပဲနေတာသူကသူထင်မဲ့စားမဲ့ဆိုရင်လည်းသူ့ကိုထင်မဲ့စားမဲ့ဆိုတယ်သူ့ကိုကြွေးရဲအဲသူ့ကိုကြောင်ဝပြန်လာမယ်ဆိုရင်လည်းဆွဲချင်းလေးပါခြီးပေးတယ်သူ့ကိုဆော့မဲ့ဆိုရင်သူ့ကိုခြံထဲမှာထည့်ထားရတယ်ဘာလို့ဆိုတော့သူ့ကိုရံမှုလို့မရသူ့ကိုရံမှုရင်တော့အဲကောင်ကလည်းနဲ့ဆွာတယ်ကျွန်တော်ကအကိုက်တင်လာတော့သူနဲ့ကလင်းနဲ့ကြောင့်ဘော်ရီကတ်လို့ဖြစ်နေတော့သူ့ကိုနဲ့ဆော့ရင်ရတယ်ကျွန်တော်တို့တော့မှတခါတည်းကြရင်ကျွန်တော်တူရိုက်လို့မရဘူးအော်လို့မရငေါလို့မရမဟုတ်ရင်ကျွန်တော်ဘူးဒီရင်ရဲ့ကျွန်တော်ငွေစားပေးခွေးကောင်အခြားပြန်တော့ဒီကောင်ဟောင်းဟောင်းဟဲလို့မရအနီမိုးကန်စကားဝါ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 ဘာပြောလဲမသိဘူးဟိုပေါင်းစုပ်လို့ဝါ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 ဆိုစကားပြောတယ်အဲ့ဘီရတခုစကားရမ်းပြောတယ်ကောင်သူကဟိုအဲ့လိုကနေမြန်တယ်နော်ဇလန်တို့ရဟိုဝမ်စင်ဝမ်ကတ်တွေသွားတယ်ကောင်ဒီကောင်မဟောင်းစကားပြောတယ်စကားပြောလူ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 ပြောလူပြောဆိုပြောတယ်ပြန်ပြန်ပြောတယ်ဟုတ်ပါပြီဆုံးမနေမှာတော့အသက်၄နှစ်ပေါ့နော်အသက်၄နှစ်ဟုတ်ကဲ့၄နှစ်အဲ့တော့ဒီမှာတော့တချို့ကိစ္စရဲ့ major case တွေကကျွန်တော်ဒီကူဒီမှာ ਨੇ လိုသေးရေပေါ့နော်ဒါကျွန်တော်တို့ဒီမှာဒီမှာ ਨੇ ကတော့ major case ရှိရေလေမျိုးလုံးဆိုမျိုးလုံး ice special ရှိရေကျွန်တော်တို့ဒီအယိုးဆိုအယိုးပေါ့နော်ကျွန်တော်တို့ဒီဟိုကျောင်းစည်းရတဲ့ဘက်တော့ဒီရက်ွက်တွေမှာနင်းနေရှိရေဒီအယိုးစည်းရမ်းပြရေဒီကနေမှမချက်ပေးလို့ကျွန်တော်အထူးဆရာဝန်ရေးသွင်းတော့ကြောက်ခက်ဆိုကြောက်ခက်ကျွန်တော်တို့ကလေးတွေမှာကြောက်ခက်ရှိရေနှလုံးရောရှိရေအသေးရောရှိရေအဲ့တော့ခွေးရရမတော့သေးဘူးရောပါဘူးရှိတယ်ဆိုတော့ငွေဘူးလည်းအတိလိမ့်မယ်။ဘာကြောင့်အသေးဖြစ်လာတယ်ဆိုတာလေ။အဲတော့အဆိုင်ရှိအဆိုင်ပြန်လာရှိတယ်။ဒီမှာတော့ဆရာဝန်ကြီးတော့မဟုတ်ဘူးအစွမ်းဝင်လို့တို့စူးစမ်းပေးကြတယ်ဒီကလေးထင်မင်းမစားရခြင်းမှာ။ဒါကသူကမစားဘူး။သူကဒီဖေးရင်ရောက်ရှိမှရတာ။မင်းမပေးဆိုင်တော့ကျွန်တော်ရှိမှမရှိမတက်ဘူး။အမရဘူးမထွက်လာတော့ဘူးအိင်းကအဒီအိင်းနဲ့မထွက်တော့လာမကောင်းနဲ့ခေါင်းအကြီးကြီးဆိုတော့ကျွန်တော်ရမ်းကြီးနေပေါ့လား။သူ့ရဲ့အဖေပေါ့ကျွန်တော်ဒါကြောင့်တင်နန်းပေးတဲ့ခလီတန်ကျွန်တော်အမြဲပြောရတဲ့ခါကျတို့တို့ကျွန်တော်သာသမီကျွန်တော်တို့ရဲ့အဖေပဲသူနဲ့ကြတော့အိမ်မှာငွေရဲ့တန်အောင်စီလည်းပါတယ်တင်နာဟိုပေးရတဲ့အချိန်လည်းအများကြီးဖြစ်နေတာရေနောက်ပြီးတော့ဒီမှာအမြဲစကားပြောဖြစ်နေရလည်းပါတယ်ဗောနော်အဲဒါဆိုရင်ဟိုလိုဖုံးလဲသူရဲ့တန်အောင်စီကတချို့ငွေလို့ဆိုတော့နားလေကျွန်တော်ဟိုအခုကန်ကောင်းကတော့ကျွန်တော်ခြိတဲ့တန်အောင်စီကဖြတ်ဖို့ခက်သွားတယ်ဟိုလီကမကြောက်ဘူးရေးကြည့်ရအောင်နော်ကျွန်တော်ရဲ့ခလီကမကြိုက်ပါဘူးကျွန်တော်အကောင့်လည်းမသိဘူးနော်ဘာလို့တော့တချို့အိမ်ကြီးလိုရတဲ့အိမ်ကြီးရှိတယ်ဆရာကျွန်တော်တို့မွေးချင်တယ်ဘာလို့ဒီခြေလဲခြေတယ်နော်အိမ်တွေလည်းလုံကြုံသူတို့အိမ်နဲ့သူတို့တော့ပေါ့လုံကြုံခြေနေပေါ့အဲ့ဆိုရင်ခက်တော့ပေါ့နည်းနည်းဟောင်းဟောင်းလို့ပြုလို့လွယ်မဲ့ခလေးဆိုကျွန်တော်ကဟိုအကြီးမပေးတဲ့အတွက်သူတို့ကကြောက်ကြရလေကျွန်တော်ကလည်းခွေးခြေတယ်ကြောက်ကြရတယ်ကျွန်တော်ကွန်မြူနီဖြစ်တဲ့ခလေးတွေပဲအဓိကထားပြီးဘိုးသခင်ကတွန်သိရတာပေါ့နော်ကျွန်တော်တိတ်ပြီးတော့ဝုန်းနိုင်လို့မခလေးဆိုတော့ကျွန်တော်မထည့်ပြပါဘူးကျွန်တော်ဒါလေးကြောင့်အမြဲတမ်းရနေပါတယ်ကျွန်တော်ဒီခလေးအတွက်ကျွန်တော်အမြဲတမ်းဖျားရောက်တော့ဖွင့်နေကျွန်တော်လူကြီးလုပ်ပေးပါတယ်ကျွန်တော်တိုက်ပြထပ်ပြီးလူကြီးထက်လုပ်ပြီးဦးမှာပါသူတို့ရဲ့ရည်ရည်ချင်းလေးကျွန်တော် MDV ရဲ့နောက်ကြိုးစားနေပါတယ်ခလေးနဲ့ရိုက်မလို့ပေါ့နော်အဲကျွန်တော် UDV လေးနဲ့ကျွန်တော်ပြောထားတယ်ခလေးနဲ့ပဲဒီတိလေးနဲ့ရိုက်မယ်အဝလေးနဲ့ပဲကျွန်တော်သားသမီးနဲ့ကျွန်တော်ရိုက်မယ်ပေါ့နော်အဲစတဲ့ချင်းလေးတို့အမှတ်တရအဲ့လိုလားဟုတ်ကဲ့သူတို့ရည်ရပါအဲတဲ့ချင်းလေးကသူတို့ရည်ရပါမစလာနေရှိတာအဲ့ဒါချင်းနေပါတော့အဲ့ဒါလေးလည်းကျွန်တော်ကြိုးစားနေပါတယ်အဲ့ဒါချင်းတော့ကျွန်တော်ညီမလေးဆိုတာပေါ့ဆိုတော့ကျွန်တော်ရေးပြီးသားအဲ့ဒါလေးတည်းဒါသူ့တည်းမှတ်တယ်ကျွန်တော်သတိရတယ်နားထောင်လို့ရပါတော့